NLD 5 နှစ်တက်တန်းစူးစမ်းထားတဲ့အရာတွေအားလုံးကိုအညွတ်ဖြတ်ပြီးတော့မှခူးလိုက်တာဒါပေမဲ့ NLD ကလည်းအညွတ်ခူးခြင်းကိုမခံပါဘူးကျွန်တော်တို့ဒီနေ့ဒီချိန်ထိပြည်သူလွတ်တော်ဆိုတာရှိပါတယ်မှတ်ထားနော်နော်အဲ့တော့အကြမ်းဖက်စစ်ကောင်စီကသူဒီနိုင်ငံတော်စီမံကောင်စီလုပ်တော်ညာလည်းပဲဒီဘက်မှာကပြည်သူလွတ်တော်ကဒီနေ့ဒီချိန်ထိလှုပ်ဆဲပါဒီနေ့ဒီချိန်ထိ CRPH ကဒီနေ့ဒီချိန်ထိတည်မြဲဆဲပါပြီးတော့ international law နဲ့ပတ်သက်ပြီးသွားဖို့အတွက် international အပြည်ပြည်ဥပဒေနဲ့သွားဖို့အတွက်ကကြတော့ဗမေ at ဥပဒေအခုဟိုမှာဘောင်ဝင်သွားပြီအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေး channel ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအောင်ဝင်သွားပြီအဲ့လိုမျိုးဖြစ်သွားပြီအဲ့တော့မြန်မာနိုင်ငံမှာရှေ့လာမယ့်အနာဂတ်မှာဘယ်အဖွဲ့အစည်းအင်အားကြီးလာမယ်လို့ထင်တယ်လဲဘယ်အတိုင်းအတာအင်အားကြီးလာမယ်လို့ထင်လဲမြန်မာနိုင်ငံရှေ့လာမယ့်အနာဂတ်မှာဖက်ဒရယ်ပြည်ထောင်စုအုပ်စုတွေဒီမိုကရေစီဘက်တော်သားအုပ်စုတွေဟာအင်အားပိုကြီးလာဖို့အတွက်ရှိတယ်ဒီနေ့ဒီချိန်ဒီအင်အားအကြီးမားဆုံးကိုပြပါဆိုလို့ရှင်ဖက်ဒရယ်လမ်းစဉ်ကိုသွားမဲ့အဖွဲ့တွေကအင်အားအကြီးမားဆုံးပဲဖက်ဒရယ်အုပ်စုကိုသွားမဲ့လမ်းစဉ်ကအင်အားအကြီးမားဆုံးပဲအကြမ်းမဲ့စိတ်ကောင်စီနဲ့ပတ်သက်တဲ့အရာတွေခလင်းလို့တိုင်းကြည့်ဘလောက်မှမရှိတော့သူတို့မှပြုံးလို့စစ်မှုမထမ်းမနေရဥပဒေတွေလာပြီးတော့မှလာထုတ်တယ်ဘာဖြစ်လို့စစ်မှုမထမ်းမနေရဥပဒေထုတ်တာလဲဖြေရရှင်းရှင်းလေးစစ်ရှုံးလို့မဝင်ခံရဘူးအဲ့မဝင်ခံရတဲ့မရောက်နိုင်လို့စိုးဝင်တော့အကုန်ထမိန်ဝှက်ထားလိုက်ခမရတို့နိုင်ငံတော်စီမံကောင်စီအုပ်စုတွေအားလုံးအောက်တန်းကြခမရတို့စစ်ရှုံးတာကိုမဝင်ခံရဘူးခမရတို့ဝင်ခံတာဝင်မခံတာတော့မသိဘူးအင်းဒီနာချင်းနိုင်ငံဒီမှာတော့ဘလပွားကိုအကုန်လုံးဖြစ်ကုန်အကုန်လုံးကဒတာတွေအသေးစိတ်အချက်လက်တွေနဲ့အကုန်လုံးပေါ်ပလာပြီနော်ဒါတာတွေအသေးစိတ်တွေအကောလုံးသဘောပေါက်လားသဘောပေါက်လားအဲ့တော့ခမရတို့အကြမ်းမဲ့စစ်ကောင်စီမရောက်နိုင်စစ်ရှုံးတာကိုလုံးဝမဝင်ခံရဘူးဒါပေမဲ့ဘလို့သိနိုင်တယ်ဆိုတော့စစ်မှုမထမ်းမနေရဥပဒေတွေပါလာပြထုတ်တာခမရတို့အဲ့ဒါအစကရေထုတ်ပါလားပြောလေအစကရေထုတ်ပါလားအာမနာမသိငင်ကရေထုတ်ပါလားထုတ်လို့ရတာပဲမရဘူးလားအာနာမသိငင်ကလေးက NND လက်တက်ကလေးခမရတို့တွေဒီလွတ်တော်ထဲမှာတင်ပြလေစိမှုမထမ်းမနေရဥရေတွေပဲတင်ပြလေအမလေးတတိုင်းကြီးလုံးအောင်မအုံတက်တက်စိမှုမထမ်းမနေရအဲ့တဲ့တာတင်ပြလို့ရှင့်အကုန်လုံးဝင်ကြမှာဒါပေမဲ့ဒီနေ့ဒီအချိန်မှာခမရတို့အချမ်းမဲ့စစ်ကောင်စီကဘာဖြစ်လို့စိမှုမထမ်းမနေရဥရေလာထုတ်ရတာအပြည့်အရှင်းရှင်းလေးပဲတတ်မတော်သားတွေမရှိတော့ဘူးပြောင်းကုန်ပြီတလင်းခါကုန်ပြီခမရတို့ဒီ၃နှစ်အတွင်းမှာခမရတို့၃ကျင့်တို့၃လိုက်တယ်ဖြုံးကျင့်တို့ခမရတို့ဖြုံးလိုက်တယ်နော်အဲ့တော့ကုန်ပြီလေတတ်မတော်သားတွေကစီရင်လုံးတဲ့သူတွေကရှင်းလျှောက်သူပိုဆိုးရခိုင်ပြည်ကခေါ်ဦးမှာရခိုင်ပြည်သွားခုတ်လို့မဲ့တတ်မတော်သားတွေကတဘုံကြီးရှိသေးတယ်ဟောမြောက်ပိုင်းကြီးနော်ကခေါ်ဦးမှာမြောက်ပိုင်းကြီးနော်မှာသွားကြီးခုတ်လို့မဲ့သူကတဘုံကြီးဟောကချင်ပြည်နယ်ကခေါ်ဦးမှာဆိုတော့ကချင်ပြည်နယ်သွားမဲ့သူတွေကတဘုံကြီးအဲပြီးလို့ရှိရင်ဒီမှာကရင်ပြည်နယ်လာတော့မယ်မကြာခင်ကရင်ပြည်နယ်နဲ့တဝဲကလာအောင်မှာအဲ့ဒီကခေါ်ရင်အဲ့ဒီကိုသွားမဲ့သူကတဘွေခင်ဗျားတို့စစ်တဲ့တယ်မှာဘာမှမရှိတော့အကုန်လုံးပြောင်းတဲ့လင်းခါခင်ဗျားတို့စစ်တဲ့တယ်မှာအခုရှိတဲ့ကောင်တွေအားလုံးလည်းအုံနာကျိုးကန်းနေပြီပဲပြီးလို့ရှိရင်လောင်းကစားတွေဂျင်ဝိုင်းဂျင်ကလေးဝိုင်းဖဲဝိုင်းနောက်နှလုံးသုံးလုံးချဲတွေဒီဟာတွေနဲ့ဂျင်လဲတဲ့ကောင်တွေကြီးပဲခင်ဗျားတို့အတိုင်းဝိုင်းစစ်တဲ့အတိုင်းဝိုင်းထဲမှာဂျန်ခဲ့မယ်သဘောပေါက်လားဒါတွေပဲဂျန်ခဲ့တော့အပြည့်အရှင်းရှင်းပဲဟုတ်တော့အဲ့မြန်မာနိုင်ငံမှာရှေ့ကျောက်ဘယ်သူအင်အားကြီးလာမလဲ Federal လမ်းစဉ်ကိုရွေးချယ်ခဲ့တဲ့အဖွဲ့အစည်းတွေကအင်အားကြီးမယ် Federal ပြည်ထောင်စုလမ်းစဉ်ပေါ်မှာအာယုံစိုက်ပြီးတော့မှ design map map democracy လမ်းစဉ်ပေါ်မှာ choice လုပ်တဲ့အဖွဲ့တွေကအင်အားကြီးမယ်ဒါနိုင်ငံရေးအစ်စ်ပဲအဲ့တော့ခင်ဗျားတို့စကားစပတ်ကတိမ်မောင်းထောင်ချီငှားထားတဲ့တတိယအဖြတ်မောင်းလုပ်တဲ့အဖွဲ့မိုးဟိန်တို့တစင်ဦးတို့ဟန်ကြီးဦးတို့ကျော်စွာတို့ဘာညွန့်တို့
ကျော်မျိုးမင်းတို့ကျော်စိုးဦးတို့နောက်ပိုင်းဇော်ဘိုဟင်းတည်းနဲ့ကပ်ပါလာတယ်ခဏတော့မေးဘူးလားခဏတော့မေးဘူးလားဘာမေးဘူးလဲဘာမေးရမှာလဲဆိုအဲ့ဒီဘိန်းဆိုင်ပြိုးတဲ့ထုတ်လုပ်တဲ့အဲ့ဒေတာကိုတက်မတော့ဘာကြောင့်စစ်မတိုက်တာလဲလို့မေးဘူးလားမေးဘူးလားပါလေကုန်တိန်နိုင်နဲ့အများကြီးမှောက်ခိုးကူးပြီးမှတစည်းလောက်ပိုင်ရှင်မဲ့ဖမ်းပြပြီးတော့မှခင်ဗျားတို့ကဒါလေးတွေပေါ်ပြကြမယ်အဲ့လိုမျိုးလားဟမ်ဆယ်ခေါက်လောက်ကူးပြီးမှအခေါက်100လောက်ကူးပြီးမှတစ်ခေါက်လောက်ကိုပိုင်ရှင်မဲ့ဖမ်းပြမှခင်ဗျားတို့တွေကတမတော်ကြီးကဖမ်းမိတယ်ကွာအဲ့လိုမျိုးလေးတွေပြည်သူလူထုကိုဂျင်းတဲ့မလို့လားတိုင်းသားလေးကိုဂျင်းတဲ့မလို့လားအာဆီယံကိုဂျင်းတဲ့မလို့လားဒီကမ္ဘာလုံးကိုဂျင်းတဲ့မလို့လားမရဘူးအဲ့ဒီခေကုံသွားပြီအဲ့ဒီခေကုံသွားပြီအဲ့ဒီခေကုံသွားပြီခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီထိပ်ပိုင်းကခေါင်းဆောင်တွေကအဲ့ဒီဘိန်းဆိုင်ပြုတ်ထုတ်လုပ်တဲ့နေရာတွေကို NCA လက်မှတ်ထိုးထားတယ်သဘောပေါက်လားဒါနိုင်ငံရေးအဲ့လိုတည်းပဲပြောနိုင်ငံရေးလောကနိုင်ငံရေးကျိုးဝိုင်းတဲ့ကိုဝင်လာမယ်ဆိုလို့ရှိရင်နေပြီးတော့အတိုင်းဝိုင်းလောက်နေတော့ခင်ဗျားတို့မဝင်လာနဲ့တော်ပါလားနေပြီးတော့အတိုင်းဝိုင်းလောက်နေတော့မဝင်လာနဲ့မြန်မာနိုင်ငံမှာရှိနေတဲ့တိုင်းနယ်ပြည်နယ်14ခုလုံးကိုအုံနောက်တွေထည့်ထားနိုင်ရမယ်အိန္ဒိယချင်းနိုင်ငံတွေရဲ့စီးပွားရေးနိုင်ငံရေးအခြေအနေတွေအကောလုံးကိုအခြေခံသဘောတဘာဝအကောလုံးခင်ဗျားတို့တွေဒီလေးလာနိုင်စွမ်းရှိရပြီးရင်ကမ္ဘာကြီးနဲ့ပတ်သက်တဲ့အခြေဆက်တွေကိုလေးလာနိုင်စွမ်းရှိရအဲ့ဒါတွေကိုမလေးလာနိုင်မဲနဲ့ခင်ဗျားတို့တွေအားလုံးကနိုင်ငံရေးလောကထဲကိုဝင်လာနဲ့အခုခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကနိုင်ငံရေးသမားအစ်မဟုတ်ဘူးမရောက်လာရစိုးဝဲလဲနိုင်ငံရေးသမားအစ်မဟုတ်ဘူးမရောက်လာလဲနိုင်ငံရေးသမားအစ်မဟုတ်ဘူးသဘောပေါက်လားအကျန်းဖတ်သမားအကျန်းဖတ်သမားအစ်ပဲရှိတယ်အခု3နှစ်တာကာလအတွင်းမှာတမရော့ကိုအတုံးချသွားတာတမရော့ကိုတခါတည်းထိုးကြွေးခဲ့တာမဝသေးဘူးလားမဝသေးဘူးလားဘိန်းဆိုင်ပြိုးထုတ်လုပ်တဲ့နေရာတွေနဲ့ NCA လက်မှတ်ထိုးထားတဲ့ခင်ဗျားတို့စကားဆာကမဝသေးဘူးလားတမတော်ကိုဖြေလေဖြေကြပါဦးမင်းအောင်လိုက်သားတင်တာ73ခုအောင်နေတဲ့ဘယံငွေတွေနဲ့အောင်တာလဲဟမ်မင်းအောင်လိုက်သားတင်တာ73ခုအောင်နေတဲ့ဘယံငွေတွေလဲထုတ်ပြဟဲ့ငွေရလေဒီလိုနိုင်ငံရေးခင်မကောင်းတဲ့ချိန်မှာတင်တာ73ခုအောင်လဲဆိုတော့ရှင်းပြပါဦးညံကြီးရှင်နေရရှင်းပြပါဦးတလောင်းဂျွာတွေဖြည့်စည်းခံရမီးရှို့ခံရမြမပြီးဘုံဘုံလဲဘာမှရမ်းကြမရှိတဲ့ဘဝအခြေအနေတွေရောက်နေတဲ့အချိန်မှာမင်းတို့အကြမ်းမဲ့စစ်ကောင်စီမင်းအောင်လိုက်ရဲ့သားတင်တာ73ခုအောင်နေတဲ့အောင်ပြေးဆောင်ကဘယ်ကငွေတွေနဲ့အောင်တာလဲထိုင်းမှာတော့မင်းအောင်လိုက်နဲ့ပတ်သက်တဲ့သားနဲ့သမီးနဲ့ပတ်သက်တဲ့ငွေကြေးကိစ္စတွေကိုတွားတွေ့လို့ရှင်တခါတခါအပြင်းအထန်တွေ့ဖို့အတွက်သိမ်းပေါင်း1000ဝန်းကျင်လောက်လက်ထိုးရတဲ့ကိစ္စမင်းတို့ကဘယ်ကပတ်စံနေရပြီးတော့မှဘယ်လိုပုံစံနေနဲ့ဒီຢာတွေကိုလုပ်ကြတာလဲရှင်းပါအောင်တက်မတော်ဘယ်လိုမျိုးချင်းထဲရမလဲတက်မတော်အတိုင်းဝိုင်းဘယ်လိုချင်းထဲပြီးတော့မှဘယ်လိုလှည့်ပတ်ပြီးတော့မှဘယ်လိုအုပ်ချပြီးတော့မှလက်အောက်ငယ်သားတွေကိုဘယ်လိုထိုးကျွေးရမလဲဆိုတဲ့စိတ်သက်ကိုမင်းတို့အုံနောက်ထဲမှာထည့်ထားတာအဲ့ဒါတွေကိုအခု generation z လက်ထက်မှာတော့ရိုက်ချူလိုက်ပြီ။သွားကြည့်။မင်းတို့ PDF တွေကိုအကျန်းဖတ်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 လို့မင်းတို့တွေပြောနေကြတဲ့အဖွဲ့တွေကိုတခါလဲပြောလိုက်။နိုင်ငံတကာမှာရှိနေတဲ့နိုင်ငံတကာမှာရှိနေတဲ့မင်းအောင်လိုက်နဲ့ပတ်သက်တဲ့ဒီအချက်လက်တွေကိုငါတို့ကထောက်ပြနေတာ။ငါဒလန်လားတဲ့လာမီးတဲ့ကောင်ရှိသေးတယ်။ဟမ်ထမင်းမစားနဲ့နော်ထမင်းမစားနဲ့မင်းထမင်းမစားနဲ့ကြာလာအောက်ကနေဒါလောက်ဒီမရောက်လာနဲ့ပတ်သက်ပြီးထောက်ပြနေတာဒါမင်းတို့နိုင်ကိုကကိုနိုင်ငံပေါ်မှာကိုဘလောက်စိတ်ဝင်စားလဲကိုနိုင်ငံရေးပေါ်မှာဘလောက်စိတ်ဝင်စားလဲကိုပြည်နယ်နဲ့တိုင်းဆက်လေးခုပေါ်မှာဘလောက်စိတ်ဝင်စားလဲအဲ့ဒီအရာတွေပေါ်မှာစကားပြောသွားတာသဘောပေါက်လားအဲ့ဒီအရာတွေပေါ်မှာစကားပြောသွားတာနိုင်ငံရေးဆိုတာလူတိုင်းပြောပိုင်권ရှိတယ်လူတိုင်းစုံနိုင်권ရှိတယ်သဘောပေါက်လား
မင်းတို့ဗဇင်ဦးရဲ့ channel မှာသွားကြည့် PDF ကိုအကျန်းဖတ်အာဟုတ်နေတာပဲသူတို့ channel ကိုရောက်သွားပြီဆို PDF ကအကျန်းဖတ်ဖြစ်သွားပြီပဒတ်ဖြစ်သွားပြီဟောကျော်စွာရဲ့ channel သွားကြည့်လိုက် PDF ကအကျန်းဖတ် PDF ကပဒတ်အဲ PDF ကိုသူတို့ပြောမှဒီကောင်းကြီးကလည်းအဲ့ဒီ channel မှာပတ်ဆံရတာမျိုးလို့စုလို့ရတာသဘောပေါက်လားနောက်ဟန်နေဦးရဲ့ channel နဲ့သွားကြည့်လိုက် PDF ကပဒတ် PDF ကအကျန်းဖတ်အဲဟုတ်နေတာပဲသူတို့ channel မှာနော်ဇောဘိုးအင်းတို့ရဲ့ live တွေလည်းသွားကြည့်လိုက် PDF ကအကျန်းဖတ် channel အဲဟုတ်နေတာပဲဒါပေမဲ့တကယ်တကယ်ထိတ်တန့်အဆင့်မြင့်တဲ့နိုင်ငံရေး channel တွေကိုသွားကြည့်လိုက်လို့ရှင် PDF ရဲ့ဂုံရီဂုံသွေးနဲ့ PDF ရဲ့တံပိုးအဲ့မှာသွားတွေ့လိုက်မယ်အဲ့ဒါကျွန်တော်ပုံမပြောအခုအိနီနာချင်းနိုင်ငံမှာရှိနေတဲ့နိုင်ငံရေးအဆင့်မြင့် channel တွေကိုသွားကြည့်လိုက် PDF တီအတိုင်းခံနိုင်ငံရေးနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေအားလုံးကိုပေါင်းသင်းနိုင်တဲ့ news set အဖွဲ့တွေဖြစ်တယ်တဲ့ခင်ဗျားတို့အဲ့ဒါသွားလေ့လာကြည့်လိုက်မှတ်ထားပို့ပြီးမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအနေနဲ့နားလည်အောင်ကျွန်တော်ဘယ်လိုပြောပြလိုက်အောင်လဲဆိုအခုစကားစအတုံးချပြီးတော့မှစကားစမဲအောင်လိုက်ထိုးကြည့်ထားတဲ့တက်မတော်သားတွေနဲ့ပဲကျွန်တော်ပြောပြလိုက်မယ်။ခင်ဗျားတို့တက်မတော်သားတွေကချင်ပြည်နယ်နဲ့ပေါင်းလို့ရလား။ကချင်မှာရှိနေတဲ့အဖွဲ့တွေနဲ့ခင်ဗျားတို့ဒီပေါင်းလို့ရလား။ခင်ဗျားတို့အကြမ်းမဲ့စစ်ကောင်တွေကထိုးကြည့်ထားတဲ့တက်မတော်သားတွေချင်းပြည်နယ်ခင်ဗျားတို့တွေဒီတက်အောင်ပေါင်းနိုင်လား။ကရင်ပြည်နယ်နဲ့တက်အောင်ပေါင်းနိုင်လား။ကယားပြည်နယ်နဲ့တက်အောင်ပေါင်းနိုင်လား။ရှမ်းပြည်နယ်တောင်ပိုင်းမြောက်ပိုင်းနဲ့ခင်ဗျားတို့တက်အောင်ပေါင်းနိုင်သလား။ရခိုင်ပြည်နယ်ခင်ဗျားတို့တက်အောင်ပေါင်းနိုင်သလား။ရခိုင်ပြည်ကအခုAA ကဟိုတရက်ကပဲတရက်ဝင်ဖော်ထုတ်သွားတယ်ကျွန်တော်တို့ generation Z တွေဘယ်အဖွဲ့ကိုလက်တွဲခေါ်ထားပါတယ်ဆိုတာတော့မှတို့ရတော့မှတရက်ဝင်တော့မှဟိုကြီးညာပြလိုက်သေးတယ်ခင်ဗျားတို့စကားစထိုးကြွေးခံရတဲ့တက်မတော်သားတွေခင်ဗျားတို့ရဲ့မဟာမိတ်ကတသေးလေးတွေနော်ခင်ဗျားတို့ရဲ့မဟာမိတ်တွေကတသေးလေးတွေ PDF ရဲ့မဟာမိတ်ကအင်အားကြီးမှတယ်သဘောပေါက်လားအရင်အစ်စင်နန်းရှိတယ်တဲ့ PDF တွေရဲ့သူတို့ရဲ့စိတ်နေစိတ်ထားနဲ့သူတို့ရဲ့ဒီမြန်မာနိုင်ငံမှာရှိနေတဲ့ဒီကျွန်တော်တို့တိုင်းဒေသနယ်မြေတွေပေါ်မှာရောအများကြီးပဲတဲ့အကြမ်းမဲ့စစ်ကောင်စီဒီဘက်ကတော့မရဘူးတဲ့သဘောပေါက်လားအကြမ်းမဲ့စစ်ကောင်စီဒီဘက်ကတော့အကောလုံးဟိုရိုင်းဆိုင်နေပေါ့နော်သူတို့တွေကအမြဲတမ်းတွေးထိုးတယ်လှုံ့ဆော်တယ်နော်နောက်ပြောင်းမှသတင်းဖောင်းတယ်အဲ့တော့ခင်ဗျားတို့တက်မလို့သားတွေအနေနဲ့ဖိုးကြီးခံရတဲ့တက်မတော်သားတွေအနေနဲ့ခင်ဗျားတို့အမြင်ရှင်းပြီလားမြန်မာနိုင်ငံမှာအဆင့်အတန်းအရှိဆုံးသောအဖွဲ့တွေဒီ generation Z နဲ့တိုင်းသား EOS တွေဖြစ်တယ်ဆိုတာခင်ဗျားတို့တွေ့ပြီလားသဘောပေါက်ပြီလားသဘောမပေါက်သေးလို့ရှင်ခင်ဗျားတို့နိုင်ငံတကာကိုထွက်ခဲ့နိုင်ငံတကာမှာရှိနေတဲ့ဒီနိုင်ငံရေးအဆင့်မြင့် channel တွေကိုခင်ဗျားတို့ကျွန်တော်လေးလာရေးခီးခေါ်ပါမယ်ခင်ဗျားတို့ဖိုးကြီးခံရတဲ့အောက်ခြေမှာရှိနေတဲ့တက်မတော်သားတွေအကုန်လုံးနိုင်ငံတကာခေါ်ခဲ့လာခဲ့တာအရေးဆုံးစစ်ကိုခဏလေးမတိုက်သေးနဲ့အောင်နိုင်ငံတကာမှာရှိနေတဲ့နိုင်ငံရေးစင်မြင့်ထက်ကိုခင်ဗျားတို့အရင်ဆုံးလေ့လာကြည့်လိုက်မြန်မာနိုင်ငံရေးနဲ့ပတ်သက်ပြီးဘယ်လိုပြောတာလဲခင်ဗျားတို့စကားစဘက်ကောင်နေနဲ့တခြားစီ